อาม่าเลยบ่เนาะที่อนุปัญญาเนี่ยเวทัวร์อ่ะ5-6เดือนแล้วชิดตัวอ่ะบ่เนาะอะคูเปลี่ยนแล้วลุบได้สรแล้วดิซีจ้องตาชิ้นนูบ่าวเนี่ยปริตักก็เลยเปลี่ยนพี่แล้วตองสู่จ้าบ่เนาะอะชิงว่าตี้เนี่ยปริตักดิก็อะคูเปลี่ยนพี่แล้วดิเคลุงเหงเลยแหละดิชิ้นก็เปลี่ยนพี่แล้วตะติถามิดาไอ้ด้วยอะม่าเปลี่ยนลุบชิ้นใส่แล้วปอกล่ะบ่พี่ตะเงินชิ้นไซส์เสียแล้วมาก็ซวยคอยบ่เนาะอะม่าเนี่ยทรัทาไอ้ตะชิ้น
ဖြစ်လကောင်ရေုံကဒီစေးចောင်းသားအပေးခဲ့တယ်ပိတ်သက်တင်ရှိလို့တကောင်အမပြန်ပြီးတော့ဝင်လာတယ်ဗောနော်အဲကြောင့်ဒီအမရဲ့ခွေကိုလည်းဒီနှစ်တော့မဟုတ်နောက်နှစ်ထဲမှာထွက်ဖို့လည်းစဉ်းစားနေဗောနော်ပြီးတငငချင်းကလည်းသုံးပုံ featuring ဆိုထားပေးရဗောနော်အဲကြောင့်ထွက်လာရင်လည်းအားပေးကြပါဆက်လက်ပြီးတော့အမနဲ့သူနဲ့တွဲပြီးတော့ဗောနော်ဒီနေ show တွေရောအများကြီးလည်းဆိုဖို့ရှိပါတယ်လို့ဆက်ပြီးတော့လည်းအားပေးကြပါအဲ့ဒါလေးမှာမေ့ကြ။အဲစနေနဲ့ဟိုအပန်နဲ့ကကြာတော့2005ခုနှစ်ကလေးကစဆိုတော့ဖြစ်ကလေးကပေါ့နော်ရှစ်ဆင်တော့ဆယ်သူတို့အရင်ထွက်တာ။သူတို့ blueberry ဆိုပြီးတော့မှအရင်ထွက်တာပြီးတော့မှမမအစစီရမိုးရတီတဲ့ဆိုတဲ့ချင်းနဲ့ငယ်ချင်းကမှစပါလာတာပေါ့နော်။သူတို့ကတော့အမတို့ရဲ့ senior လည်းဖြစ်တယ်လို့အမတို့အမျိုးဟိုဆက်မယ်ဆိုလို့ရှင်လည်းအမျိုးတော်တယ်ပေါ့နော်။ဟိုအမျိုးမกินဘူး။ဆိုတော့ရှင်းရှင်းပြောလို့ရှင် तू ကတော့နောက်ပိုင်းမှာစီးပွားရေးတောင်းချမ်းတော့ခဏပြောက်သွားတယ်ပေါ့နော်။ပြီးတော့သူတို့အဖွဲ့သူအဖွဲ့သားတွေကတော့လည်းနိုင်ငံခြားထွက်တဲ့လူဖြစ်နေပြီးပါရောက်နေကြတာအိမ်တော်ကြတဲ့သူနဲ့ပြီးပါမှရောက်နေတဲ့သူတွေဖြစ်တဲ့ခါကျတော့နောက်ကျတော့အမနဲ့သူနဲ့ပြန်တွေ့တယ်သူကတော့ဟိုကိတ်လုပ်ငန်းလုပ်တယ်ပန်ဆွစ်ဆိုပြီးတော့မှဘက်ဂရီဆိုပြီးတော့သူလုပ်တယ်လုပ်တော့နောက်ကျတော့သူ့အမကပြောတယ်တကယ်ချင်းအတူဆိုရောက်သူကလည်းအမကိုပြောထားတာဟာငါနင်းနဲ့ဆိုချင်နေတာနင်းငါအီကလီလေးတွေပြောထားခဲ့တဲ့တခြင်းရှိတယ်လေဆိုမယ်ဆိုတော့အေးအဆုံငါ့ကိုပြချင်နေတဲ့ငါနဲ့အတူတူဆိုမယ်ဆိုအရင်မေးထားဆိုတဲ့တခြင်းလေးလုပ်တယ်လုပ်ရင်းနဲ့မှဖြစ်ချင်တော့လုံးဝမထင်ထားတာကလေးလေးတွေကအစအခုခေတ်ကလေးတွေကအစရှင်းရှင်းပြောအောင်လေးရေခုခေတ်ပုံစံနဲ့အမတို့ခေတ်ပုံစံနဲ့မတူတော့ဘူးဆိုငါတို့ melody ပုံစံမျိုးလေးဘယ်လိုခေါ်မလဲ melody rap လေးတွေနဲ့ဟုတ်တယ်အရင်ကခေတ်ပုံစံဆိုတော့အဲ့ရလေးကိုမှပြစ်တတရားလည်းပုံတော်များကလည်းအားပေးကြတယ်ဟိုသဘောကျကြတယ်ဆိုတော့ဝမ်းသာတာပေါ့နော်ဝမ်းသာကြတာဆိုနင်းနေကနေဆက်လို့ရအောင်ဆိုအခုနောက်တစ်ပုတ်ထွက်လာမယ်အမသုံးပုတ်ဆိုပြီးထားတယ်ဒါပေမဲ့နောက်တစ်ပုတ်ကကြတော့ယောက်ျားလေးအခုအရန်ခေတ်နာမည်ကြီးနေတဲ့အရန်နာမည်ကြီးအရန်မိုက်အရန်သချင်းဆိုကောင်းတဲ့ယောက်ျားလေးအဆူတော့အမတို့သုံးယောက်တွဲပြီးတော့ထွက်လာလိမ့်မယ်ပေါ့နော်ဆိုတော့အမကတော့ရှင်းရှင်းပြောရင်ကို့အမလည်းဖြစ်တဲ့အရန်နဲ့ချက်တယ်တန်တောက်ဂီတလောက်ကရဲမှလည်းတန်တောက်ဟိုဟိုဘယ်ခေါ့မလဲကိုင်းကျွမီကျွန်းကိုင်းမီပေါ်မောင်လေးရယ်ဆိုတော့အဲ့လိုမျိုးတန်တောက်လည်းဆွဲခေါ်ကြတဲ့သဘောပါပဲအခုသူလည်းမှလည်းရှစ်ဆက်ပြီးတော့လည်းပွဲရမြောင်မြောင်ဆောက်သွားဖို့ရှိတယ်အမြတ်သားသွားဖို့ရှိတယ်ပြီးလို့ရှင်အမတို့မြကြီးနာသွားဖို့ရှိတယ်ဖက်ကန့်သွားဖို့ရှိတယ်ပြီးလို့ရှင်အမတို့နောက်ထပ်မြောင်မြောင်ဆောက်ပေါ့နော်ဒါသွားဖို့ခီးသွားဖို့ရမြောင်မြောင်မြောင်ဆောက်အမတို့စစင်ထားလဲစစင်ထားတယ်ပွဲရလည်းမြောင်မြောင်ဆောက်ရှိတယ်